မြန်မာနိုင်ငံရဲ့အမြင့်ဆုံးလျှက်စစ်တအားထုတ်လုပ်မှုမှာလက်ရှိမှာမကဝက်3430ကျော်ထုတ်လုပ်ထားတာပြီးခဲ့တဲ့ဇွန်လနဲ့နိုင်ရှင်ဘာကမကဝက်80ကန်ရောကျသွားခဲ့တယ်လို့လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနရဲ့အစည်းအဝေးများအရသိရပါတယ်။မြန်မာနိုင်ငံရဲ့အမြင့်ဆုံးလျှက်စစ်တအားထုတ်လုပ်မှုမှာ2020ပြည့်နှစ်အောက်တိုဘာ9ရက်မှာ3433မကဝက်ထုတ်လုပ်ထားတာပြီးခဲ့တဲ့ဇွန်လ10ရက်မှာ3513မကဝက်ထုတ်လုပ်နိုင်ခဲ့ပါတယ်။ဒါကြောင့်မြန်မာနိုင်ငံရဲ့အမြင့်ဆုံးလျှက်စစ်တအားထုတ်လုပ်မှုမှာပြီးခဲ့တဲ့ဇွန်လနဲ့နိုင်ရှင်ဘာက88မဂါဝက်ရောကျခဲ့ခြင်းဖြစ်ကြောင်းလျှက်စစ်နယ်စွမ်းအင်ဝင်ကြီးဌာနမှသိရပါသည်2020အောက်တိုဘာ9ရက်နေ့မှာရန်ကုန်တိုင်းဒေသကြီးရဲ့လက်စစ်တအားရရှိသုံးဆမှု1419မဂါဝတ်ရှိပြီးစုစုပေါင်းထုတ်လုပ်မှုပမာဏရဲ့43ရာခိုင်နှုန်းကျော်ရှိပါတယ်။မန္တလေးတိုင်းဒေသကြီးရဲ့လက်စစ်တအားသုံးဆမှုမှာ639မဂါဝတ်ရှိပြီးစုစုပေါင်းထုတ်လုပ်မှုပမာဏရဲ့18ရာခိုင်နှုန်းကျော်ရှိပါတယ်။နေပြည်တော်နယ်မြေရဲ့လက်စစ်တအားသုံးဆမှုမှာ143မဂါဝတ်ရှိပြီးစုစုပေါင်းထုတ်လုပ်မှုပမာဏရဲ့400ခိုင်နှုန်းကျော်ရှိပါတယ်။အခြားပြည်နယ်နဲ့တိုင်းဒေသကြီးများရဲ့လက်စစ်တအားသုံးဆမှုမှာမဂါဝတ်1320ကျော်ရှိပြီးစုစုပေါင်းထုတ်လုပ်မှုရဲ့38ရာခိုင်နှုန်းကျော်ရှိပါတယ်။2020ပြည်နယ်မှာလက်စစ်တအားမဂါဝတ်1100ကျော်ကိုတိုးတက်ထုတ်လုပ်နိုင်ဖို့ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။